ချမ်းသာခြင်းတိုင်းချမ်းသာတာမဟုတ်ဘူးချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့အကြောင်းတရားကိုလှုပ်ဆောင်မှချမ်းသာတာမျိုးစိတ်လေးကအပင်ပေါက်စေခြင်းလို့ရှင်ဟိတ်ပေါက်လို့အမိန်ပေးလို့မရဘူးအကြောင်းနဲ့သူ့ဆိုင်ရာအကြောင်းနဲ့ပေါင်းဖက်ပေးရတယ်ဘာလို့ ਆ မြေကြီးတဲ့ချပြီးရေလေးလောင်းပြီးတော့မြေနဲ့ရေနဲ့ဆုံစည်းပေးတာကိုကပေါက်ခိုင်းလို့မရဘူး အဲ့ဒါဘာလို့ထားလဲဆိုကွန်ဒီရှင်းလေးတွေနဲ့ဆုံပေးတာပဲကိုလုံနိုင်တာအဲ့ဒါကွန်ဒီရှင်းကိုဆုံပေးရမြေနဲ့ရေနဲ့ပေါင်းပေးလို့ရှင်အဲ့ဒီမျိုးစိတ်လေးကအပင်ပေါက်လာမှာသေချာတယ်အပင်တော့ပေါက်စေခြင်းနဲ့အဲ့ဒီမျိုးစိတ်လေးကိုပလင်းနဲ့ထည့်ပြီးတော့တင်းထားမယ်ဆိုရင်ပေါက်မလားပေါက်ဘူးမြေနဲ့ရေနဲ့ဝေဝေးထားရင်ပေါက်ဘာဆိုကွန်ဒီရှင်းမှမရှိဘူးအဲ့တော့ အပင်ဆိုတဲ့အကျိုးကိုရခြင်းလို့ရှိရင်အဲ့ဒီအပင်ကိုဖြစ်အောင်လုပ်တဲ့အကြောင်းတရားနဲ့စုံစည်းပေးဖို့ရတာလူကလုပ်နိုင်တာဒါပဲသူ့ဆိုင်ရာအကြောင်းကိုလုပ်ပေးရအောင်လုပ်ပြီးတဲ့အခါမှာအသစ်ပင်လေးကပေါက်ပေါက်လာလို့ရှိရင်လည်းထိုအသစ်ပင်လေးရှင်သန်ဖို့အတွက်ဆန့်ကျင်မဲ့အကြောင်းတရားတွေဖယ်ရှားပေးရမယ်အကျိုးပြုတဲ့အကြောင်းတရားတွေပေါင်းစပ်ပေးရမယ်မှာ ရေအောင်စာထည့်ပေးတဲ့နေရာထည့်ပေးတယ်ဖာတလိုက်စာလုတ်ပေးရတယ်ရေလောင်းပေးရတယ်ဟောအကြောင်းနေလုတ်ပေးတာပိုးတွေဘာတွေဖယ်ရှားပေးတယ်နေအောင်ကြီးရတဲ့နေရာထားပေးတယ်ဆိုတော့ဟောအကြောင်းတရားတွေကလုတ်ပေးနေအကြောင်းတရားတွေလုတ်ပေးလို့ရှိရင်ပန်းမင်လေးဆိုရင်အဲ့ဒီပန်းမင်လေးကအပွင့်နေပွင့်လှလပပဖြစ်လာထို့တူပဲကိုယ့်ရဲ့ဘဝမှာပဋ္ဌာန်းကိုသဘောပေါက်သွားလို့ရှိရင်ကိုယ့်ရဲ့ဘဝမှာ
ပေးနိုင်တဲ့အကြောင်းတရားတွေကိုရွေးချယ်ရမယ်။စိုးကျိုးကိုဖန်တီးပေးနေတဲ့အကြောင်းတရားတွေကိုဖယ်ရှားရမယ်။အကြောင်းတရားတွေအများအားနှစ်ခုရှိတယ်။ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုး။မကောင်းကျိုးဆင်းရဲဒုက္ခကိုဖြစ်ပွားစေတတ်တဲ့အကြောင်းတရားတစ်မျိုး။အဲ့ဒီနှစ်မျိုးတည်းမှာကိုလုတ်ပေးနိုင်တာဘာလဲလို့ဆိုရင်ကောင်းတဲ့အကျိုးတရားတွေကို ရှာကြံပြီးတော့ဖြည့်တင်းပေးဖို့ပဲအဲ့ဒီဖြည့်တင်းပေးလို့ရှိရင်သူကောင်းတဲ့အကြောင်းတရားကောင်းတဲ့ condition တွေကကောင်းတဲ့အကျိုးတွေကိုသူ့ဘာသူထုတ်လုပ်သွားမှာပါကိုလုံနိုင်တာဒါပါပဲ